ကျွန်တော်ကပွဲစည်းတန်းရှိမှဆိုရမလို့ဖြစ်နေဒီလိုလုပ်ဗျာကျွန်တော်အစဉ်ပြေအောင်ဟုတ်အကျက်သေးလေးချုပ်ပေးစမ်းပါကွာငါလည်းငှားလာတဲ့အိမ်ဆိုတော့မချွတ်တတ်အရေးနဲ့ထားတာပါကျက်သီးတော့ဝိုက်ဖြစ်ဘူးသားငါလည်းမတော့ဝိုင်းလက်ကချီတုံလေးဖြစ်နေတာအေးချင်းစိုးကလည်းတညနေလုံးတောက်ထားတာတော့အခုချိန်ဒီမတော့အောင်ဆိုတော့ဆိုမြန်မြန်လောက်ပါစောက်မျက်မှန်ကြီးနဲ့မျက်မှန်တတ်တာလို့မမြင်တာဘောဟာစေတနာထားလဲပေးရသေးတယ်ဒါဘာဟုတ်တာဩအဲ့ဒါခြေသုံးခုံကြီးခေါင်းပေါ်တင်ထားတာအလကားပြောတာတကယ်ပြောတာကျွန်တော်ခုနကတော့အဲ့ဆိုင်းနဲ့လည်းမဆူတတ်ဘူးကီးဘုတ်နဲ့လည်းကျွန်တော်မဆူတတ်ဘူးဟုတ်အဲ့တော့ကျွန်တော်ကိုအစဉ်ပြေအောင်ကိုမို့တိဟမ်ခင်ဗျကျွန်တော်ကိုပါဇက်နဲ့လှုပ်ပေးပါလားဟာအဲ့ဒါတော့တစ်သက်လုံးထိန်းထားတဲ့သိက္ခာတစ်ချက်တည်းကိုပြုတ်ကြတော့တာဘာဖြစ်လို့တော်ဟေးငါ့ကိုကြည့်မနေနဲ့ခင်ဗျဘယ်လိုပါဇက်နဲ့လှုပ်ရမှာခင်ဗျဘာတွေတွေးနေတာလဲပြုတ်လေငါအဆုံးထိတွေးပလိုက်တာဟာခက်တော့ကနေခင်ဗျားကိုကျွန်တော်မတော်မရောခိုင်းမလားကျွန်တော်တချင်းဆိုလို့ရအောင်မို့ငါကိုးနေစားထားတာဖြစ်ပါမလားရတယ်မဟုတ်ဘူးကျွန်တော်တချင်းဆိုလို့ဖြစ်အောင်ခင်ဗျားပါဇက်နဲ့တူရိယအတန်လေးတီးပေးပါလားဩရတယ်အဲ့ဒါဖြစ်အဲ့ဒါကိုပြောတာအဲ့တော့ဒီလိုလုပ်လိုက်ဒီမှာစိုက်ဆိုဖုန်းတွေ့ဘူးတယ်မလားစိုက်ဆိုဖုန်းတယ်ကျွန်တော်ကဖြူရောင်ချေပန်းလေးရဲ့လမ်းကူဝေးပေးပါခင်ဗျားစိုက်ဆိုဖုန်းတယ်ဂေါ်မို့ငါအသက်ကနည်းနည်းကြီးသွားပြီနော်ဟုတ်တယ်အသက်ကြီးသွားတော့မှတ်ညံအားနည်းနည်းနဲသွားတယ်ဟုတ်နားလေအောင်တော့နောက်တစ်ခေါက်ပြန်ပြောပြကျွန်တော်ကဆိုမယ်ဖြူရောင်ချေပန်းလေးရဲ့လမ်းကူဝေးပေးပါအကူကဂေါ်လောက်ကြဖြူရောင်ချေပန်းတိုင်မင်လေးပါလေခေါ်လေခဏနေအောင်စားရဲ့ဟုတ်ပါပြီ1 2 beat ရေးbeatလေးပဲ beat တိလား okay ရပြီဆိုကြည့်မယ်နော်ခဏနေအောင်ညီလေးဘီတိလားလို့မင်းတို့ကလည်းဟင်းသရနေပြီဘီမသိဘူးဘီမသိဖះရှိမှမေးလေငါဘသူသွားအားကိုကတော့ဇလွန်ပြောလို့ရရင်နော်ဒီလေးပဲလိုက်ပြီ1 2ဖြူရောင်ချေပန်းလေးရဲ့လမ်းခုခွင့်ပေးပါလောခေါ်မြန်လောတဲ့မင်းအတန်ကန့်ရင်မရဘူးလားလို့ကြိုက်တယ်မကြိုက်ကျွန်တော်ခေါ်ဆိုခေါ်အတန်လေးတော့လုပ်ပြီပေါ့ဟမ်ခေါ်လောက်ကြည့်ဆိုမယ်နော်ဟုတ်1 2 3 4ဖြူရောင်ချေပန်းလေးရဲ့လမ်းခုခွင့်ပေးပါမြင်ချင်းမဲ့ချစ်တာပါချစ်လို့လို့ပေါ့စပယ်ပွင့်လို့ဖြူစင်သူလေးရဲ့လေနံဓာတ်တခုတည်းမှတ်ထားတယ်ရိုက်တာတော့အော်ရိုက်တယ်ကြီးအော်မရအောင်လေမန်းကဒီမှာပိန်းလိန်နေပြီလေအတန်မထွက်မှာဆိုလို့အဖြူရောင်ချေပန်းလေးရဲ့လမ်းခူးခွင့်ပေးပါဆိုပထမဘိုက်ကခမည်းဆိုရမှာခမည်းမှုတ်ရမှာဂေါ်စာသားပြောင်းရင်တီးလုံးပြောင်းမယ်ကျွန်တော်ကမြင်ချင်းပဲချစ်တာပါချစ်လို့ပေါ့စပယ်ပွင့်လို့ဖြူစင်သူလေးရဲ့အဲ့ကြမှာမဟုတ်ဘူးလို့တခုတည်းမှတ်မထားနဲ့နည်းနည်းလေးပဲအတန်လေးတော့ငါဆောင်းအောင်တော့နားထောင်ပေးအောင်လေကွာမင်းကလည်းပြေးကရီမလားလို့ငါလည်းပြောကြည့်တာပေါ့မရီတော့လည်းတမျိုးပေါ့ဖြူရောင်ချစ်ပန်းလေးရဲ့လမ်းခုခွင့်ပေးပါဆိုရင်ကောမြင်ချင်းပဲချစ်တာပါချစ်လို့ပေါ့စပယ်ပွင့်လို့ဖြူစင်သူလေးရဲ့ကောနေအောင်လို့မဟုတ်ဘူးလားမဟုတ်ဘူးဩအေးစပယ်ပွင့်လို့ဖြူစင်သူလေးရဲ့ခမည်းကလက်တီတောင်းအဲ့ဒီချက်ကတော့သားလေးစိတ်ဝင်စားဖို့တော့ကောင်းတယ်နော်သားလေးနော်လက်တီတောင်းဆိုတာလေမင်းတော့မကြိုက်မသိဘူးအဖကတော့တော်တော်ကြိုက်တယ်ကွာအဲ့လိုဘာလဲအကြိုက်များနေပြီမှတ်မိပြီလားမင်းလည်းအလုံးပေါအောင်သိလို့တာပဲနှမလိုးပါလေခမည်းလေလူရှင်တော်တင်ပါလားခမည်းလက်ဝဲထိုးစားပါလားဟုတ်တယ်စိတ်ကတိုးလာပြီတကယ်ပဲမှတ်မိလားတလုံးမလည်းမခေါင်းပြန်ပက်တယ်ရီလည်းမရဘူးပြောခမည်းမှတ်မိလားမှတ်မိတယ်ဒီကမမားနဲ့နော်မမဟုတ်မိုင်းလို့ကတော့ခမည်းအရက်ဒီကျုပ်အကုန်တောက်ပြမှာလူတန်နော်စရောင်းစားရပြီလားဖြူရောင်ချေ1 2 3ကီးကြိုက်အောင်ဆိုနော်ပထမကီးနဲ့ကြိုက်အောင်ဆိုနော်ခမည်းကျုပ်အတန်ကအစိုးရတွေကကြီးနှခမ်းမောင်းတစ်ခမ်းလျှောက်တဲ့အတန်လို့ပြောပြီးပြီလေကဲတဲ့အမေစောက်တယ်လို့ပဲစပြီဖြူရောင်ချေပန်းလေးရဲ့လမ်းခူးခွင့်ပေးပါမင်းညမ်းနေတယ်မင်းတိုင်မင်ခေါ်တဲ့ကဟိုကမင်းတိုင်းလိုက်တီးပေးတာတော့အမင်းတိုင်းမဲ့ तू ကတီးတာလေမင်းအဲ့တိုင်းလိုက်ဆိုတော့ညမ်းနေတယ်သဘောပေါက်လားဟုတ်ပြီအဲ့ဒါပြန်ဆိုပေးမယ်ဟုတ်တယ်
ဖြူရောင်ချစ်ပန်းလေးရဲ့လမ်းကူခွင့်ပေးပါ ခေါ်ကာကာ မြင်မချစ်တာ ဘာဆုံးမလဲမသိဘူးဆိုလေရတယ် ပုံမှန်ပဲသွားမယ် အေးမင်း ဒီဝါးလေးနဲ့ပဲသွားမယ်ရရင်နော် မဟုတ်လေ โอเค အဲ့ကြိုက် ရ သွားမှရမှာ တိုင်ပင်ပြန်ခေါ်ပေးမယ် အဲ 1 2 3 4ဖြူရောင်ချစ်ပန်း